ကျောက်တရားကလွဲရင်ဘာကိုမှကြောက်စရာမလိုကျွန်တော်ဖေက73နှစ်သားကလေးကကျောင်းထွက်ပြီးအလုပ်ခွင်ထဲဝင်ခဲ့တဲ့သူသူတို့ခေတုန်းကလူငယ်တော်တော်များများကျောင်းမပြီးကြဘူးဆောက်လုပ်ရေးလုပ်ငန်းဝင်တစ်ခုမှအဖေအလုပ်လုပ်တယ်အဖေအိမ်မှာအဲ့ဒီတုန်းကရေပူရေနွေးဆက်တွေမရှိသေးဘူးမနေ့6နာရီထိုးတာနဲ့အဖေအိပ်ရာထားတယ်နောက်ဖေးခြံဝင်းထဲကိုသွားတယ်ရာသီဥတုကအမြဲလိုလိုအေးဆက်နေတယ်ရေပိုက်ကောင်းထဲမှာရေတွေကက်ခဲနေတယ်။အဖေကအဲ့ဒီရေခဲတွေကိုခွာချရတယ်။ပြီးရင်အဲ့ဒီမှာပဲရေချိုးတယ်။ညနေပိုင်းအလုပ်ဆင်းတဲ့အခါအခြားသူတွေကအရက်ဘားတွေကိုတွားကြတယ်။အဖေသူတို့နဲ့လိုက်မသွားဘူး။အိမ်ပြန်တဲ့စာတေချာဖတ်တတ်အောင်ရေးတတ်အောင်ကိုယ့်ဘာသာကိုသင်တယ်။ဒါမှအလုပ်ကောင်းကောင်းရမယ်။ဒီလိုနဲ့ရဲအဖွဲ့တွေဝင်ဖို့ဝင်ခွင့်စာမေးပွဲအောင်သွားတယ်။ဖေဘွားတလျှောက်လုံးကဒီတိုင်းပဲ။ तू မကြိုက်တဲ့သူ့ကိုစနိုးစနောက်ဖြစ်စေတဲ့ तू ကြောက်တဲ့အရာတွေနဲ့တွေ့ပြီဆိုရင်အဖေကထွက်မပြေးဘူး။မျက်နှာချင်းဆိုင်ပြီးအနိုင်ရဖို့ကြိုးစားတယ်။စဉ်းစားတယ်။ရဲအဖွဲ့ဝင်တယောက်ဖြစ်လာတော့အဖေကလန်ဒန်မြို့ရဲ့တောင်ဘက်ချမ်းမှာကင်းလဲရတယ်။ညဘက်ကြီးကင်းလဲရတာ။လမ်းမီးတွေတော့ရှိပါတယ်။ဒါပေမဲ့အခုခေတ်လိုလင်းကျင်းနေတာမျိုးမဟုတ်ဒီတော့ညဘက်ကင်းလဲတဲ့အခါခက်မောင်မောင်လမ်းမကြီးတွေပေါ်မှာသူတယောက်တည်းရှိနေတတ်တယ်။စိတ်ကထင်အောင်ထင်မှားတွေမြင်တတ်တယ်။အဲ့ဒီကြောက်စိတ်ကိုသူဘလို့တိုက်ဖြတ်ရမလဲလို့အမြဲစဉ်းစားတယ်။တဲ့တဲ့ရင်ဆိုင်မှဖြစ်မယ်လို့ဆုံးဖြတ်တယ်။ဒါနဲ့တညကြတော့ညဘက်2နာရီလောက်အချိန်ကြီးမှာအဖေတူတင်ဘက်ဘက်ကိုသွားတယ်။တူတင်ဘက်ကမြရိုင်းတွေမြေစိုးတွေနဲ့ပြင့်နှက်နေတဲ့ကွင်းပြင်ကြီးအဲ့ဒီကွင်းပြင်ထဲမှာအယူထောင်တစ်ခုရှိတယ်ကွင်းပြင်အလဲတက်တက်မှာကတုတ်တန်ကျန်တာပါအဆောက်အုံမှမရှိဘူးအဲ့ဒီနေရာကိုအဖေလမ်းလျှောက်သွားတယ်လမ်းမီးတွေမရှိတော့ဘူးပိန်ပိတ်အောင်မှောင်နေတယ်ဘာတမ်းမှလည်းမကြရအဖေခြေထောက်အောက်မှာချွတ်ခနဲကျွတ်ခနဲကျိုးသွားတဲ့တက်ကိုင်းကြောက်တွေရဲ့အတန်ပဲကြာရတယ်ယူလောင်ဘက်ကထွက်လာတဲ့ဆူဆူဝါဝါအော်တန်နေတော့တခါတလေကြားရတယ်။အဖေကတုတ်တန်ဘက်ကိုဥတီပြီးတော့တွားနေတာ။တုတ်တန်ရောက်တဲ့အခါအုတ်ကူတစ်ခုပေါ်မှာထိုင်မယ်။အသားညက်ပါမုတ်ကိုအေးအေးဆေးဆေးထိုင်စားမယ်လို့ဆုံးဖြတ်ထားတာ။အမောင်ကိုကြောက်တဲ့စိတ်ပျောက်သွားအောင်လို့လေ။စိတ်ထဲကဖန်တီးလိုက်တဲ့မဟုတ်ကဟုတ်ကကြောက်စိတ်တွေကိုမယုံကျင်လို့ပေါ့။အဖေကကျွန်တော်ကိုပြန်ပြောပြတယ်တုတ်တန်ဘက်ကိုသွားနေရင်တစ်ပင်နေအောက်ကနေဖြတ်အလျှောက်သူ့မျက်နှာကိုစခုခုလာပြီးပုမိတယ်တဲ့။ဘာလဲဆိုပြီးအဖေကအဲ့ဒီအရာကိုလှမ်းဖမ်းလိုက်တော့လူခြေထောက်ကြီးဖြစ်နေတယ်။တစ်ပင်ကနေတွဲလောင်းကျပြီးဟိုဘက်ဒီဘက်ရမ်းနေတဲ့ခြေထောက်တစုံ။အမောင်ထဲမှာအဖေစန်းတဝါးဝါးနဲ့အလောင်းကိုဆွဲချရတယ်။အလောင်းရဲ့တကိုယ်လုံးကိုတေချာစမ်းကြည့်တယ်။အသက်မရှိတော့ဘူးဆိုတာတေးရသလားစစ်စေးတယ်အယူတော်ဘက်ကအော်တန်လေးချားနေရတော့မယ်ပြီးတော့အုတ်ကူတွေဂျားကလည်းအတန်တချို့ထွက်လာတယ်ရှင့်တွေကြွက်တွေဖြတ်သွားတယ်အတန်လေးလိုပဲအဖေကတော့ထင်တယ်အဲ့ဒီအလောင်းရဲ့အချောင်းရင်းကိုနောက်ပိုင်းကျမှအဖေသိလိုက်ရတယ်အယူတော်ထဲကအယူတယောက်လွတ်ပြီးထွက်ပြေးလာရင်တစ်ကိုင်းကနေဇွဲကြိုးချတေးသွားတာဇလန်းကလှလှပပတော့မဟုတ်ဘူးဒါပေမဲ့ကျွန်တော်အဖေသူအကြောက်တရားကိုဘလို့အောင်နိုင်ခဲ့တယ်လဲဆိုတာပြောပြချင်တာပါသူစိတ်ကူးတဲ့ကမကောင်းဆိုးဝါးတွေထက်ပူဆိုးတဲ့ပတ်ဝန်းကျင်တစ်ခုတည်းကိုအဖေတက်တဲကြီးဝင်တိုးရဲခဲ့တယ်အဲ့ဒီအမောင်ရဲ့ချင်းချောက်မှုကိုသူအောင်နိုင်ခဲ့တယ်စိတ်ကူးတဲ့ကဇလန်းအတုတွေကိုအမြင့်ဖြုတ်ပစ်နိုင်ခဲ့တယ်မဟုတ်တဲ့အတွေးတွေကိုအောင်နိုင်သွားမှတကယ်လောကထဲပြန်ရောက်လာတာအဖေကဗုဒ္ဓဘာသာဝင်မဟုတ်ပါဘူးဒါပေမဲ့ဗုဒ္ဓဘာသာရဲ့နှစ်ပေါင်း 2,000 ကျော်လောက်ရှည်ကြခဲ့ပြီဖြစ်တဲ့အစိုးမတစ်ခုကိုကြားဘူးခဲ့ရင်အပေလက်ခံမှာတေးကြတယ်လူတယောက်ကိုဒုက္ခအပေးနိုင်ဆုံးအရာဟာသူ့ခေါင်းထဲကထိမ့်မနိုင်သိမ့်မရတဲ့အတွေးတွေပဲဒီချောင်းလေးကိုတစ်အပေါင်းတစ်ညီမချင်းသုံးသူမတူးတဲ့ဖန်တီးချင်းဆိုတဲ့စာအုပ်ကလေးကနေထုံထုံတင်ပြတာဖြစ်ပါတယ်အခု
ခုလိုဗီဒီယိုလေးတွေကိုအမြဲအားပေးခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ YouTube Channel လေးကို Subscribe လုပ်ထားဖို့အတွက်ဖိတ်ခေါ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်